ချစ်ခင်လေးစားအပ်ပါသောမိဘပြည်သူများရှင်2014ခုနှစ်ဧပြီလ2ရက်နေ့မှာတော့ကမ္ဘာအော်ဒီဆင်နဲ့အထိမ်းအမှတ်ခန်းနာကိုပြည်သူရှင်ပြည်မှာကျင်းပခဲ့ပါတယ်။အထိမ်းအမှတ်ဖြစ်ဇေယျပွဲတော်နဲ့ပျော်ပွဲရှင်ပွဲတိဂီတာပျော်ပြပွဲတွေပါဝင်ပါတယ်။အခမ်းအနားကိုမြန်မာအော်ဒီဆင်အသင်းရန်ကုန်ကကြီးမှုကျင်းပတာဖြစ်ပါတယ်။ကျွန်တော်ကပထမပိုင်း3နိုင်မှာပေါ့နော်ကလေးရဲ့ performance ကလေးရဲ့သူ့ရဲ့စွမ်းအင်ပြောက်ရယ်ကျွန်တော်ဦးစားပေးပြီးလုပ်ပါတယ်ပြီးတော့အဲ့ပြီးရဲ့ချင်မှာကလေးလမ်းလျှောက်ပွဲပေါ့နော်ဒီကလေး audition ကလေးအားလုံးလမ်းလျှောက်တယ်ပေါ့လမ်းလျှောက်ပြီးတော့လမ်းလျှောက်ပွဲနောက်ပြီးလို့ရှိရင်နောက် season ကကျွန်တော်ဥစားပါ delight တိုင်းတိကျတာပေါ့နော်ခုဆရာခိုင်မဲတာအနုပညာရှင်နဲ့ဖြောပြမဲ့ပွဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့လုပ်တာဒီနှစ်ဆို4နှစ်မြောက်ရှိပြီပေါ့နော်ဒါမှရှိအလုပ်တဲ့ဆိုမှဒီကလေးရာလဲကျွန်တော်တို့ဘလို့အကြောင်းတွေအားလုံးမှာရှိရန်ကုန်မှာရှိတဲ့အကြောင်းတွေအားလုံးကလေးလည်းဖြစ်ပါတယ်နောက်အပြင်ကလေးလည်းဖြစ်ပါတယ်ကျွန်တော်ဒီကလေးအဲ့လိုပူပေါင်းခြင်းအားဖြစ်ပေါ့နော်ဒီကလေးဒီအားလုံးပေါ့မိသားစုတစ်ဖွဲ့ပေါ့နော်အားလုံးပူပေါင်းနိုင်မယ်နောက်သူ့ရဲ့မိဘတွေဒီလဲကျွန်တော်ဒီလိုအသင်းလဲမြန်မာနိုင်ငံမှာရှိရပေါ့အဲ့အသင်းကနေပြီးဒီကလေးအတွက်လဲအဓိကအကုန်လုံးပန့်ပိုးကိုလုပ်ပေးရဆိုတော့အားလဲဖြစ်စီတာပေါ့နော်နောက်နောက်တစ်ချက်ကကြာကျွန်တော်အများပြည်သူဒီမြန်မာနိုင်ငံလုံးမှာရှိရအများပြည်သူတွေလဲကျွန်တော်အော်ဒီဆင်အသင်းရှိရအော်ဒီဆင်ကလေးဆိုရင်ကျွန်တော်ဒီအသင်းကနေတတ်နိုင်သူတွေကူညီပန့်ပိုးနေရဆိုလဲသိစေချင်ရည်ရွယ်ချက်ပါပါဟုတ်ကဲ့ပါကျွန်တော်တို့ကအခုလောဆယ်ပထမအနေနဲ့တော့တော့စပဲကျွန်တော်စလုပ်တဲ့ရည်ရွယ်ချက်မှာတော့ကျွန်တော်ဒီမှာရှိရမြန်မာတိုင်းနိုင်ငံလုံးမှာ audition ဆိုရဲ့အကြောင်းလူအများသိဖို့လူပဲပေါ့နော် audition ဆိုရဲ့လက္ခဏာကိုသိမှရဒီကလေးကိုနားလည်မော်အဲ့တစ်ချက်ပါအဲ့အတွက်ကိုကျွန်တော် awareness raising နဲ့အများကြီးလုပ်ပါရယ်လုပ်တဲ့အချိန်မှာတော်တော်လက်အောင်မြင်နေပါအဲ့တစ်ချက်ပါနောက်ပြီးဒုတိယအချက်အနေနဲ့ကျွန်တော်အခုမြန်မာနိုင်ငံမှာအဲ့ audition နဲ့ပတ်သက်တဲ့ special school ဆိုရင်ရန်ကုန်မှာပဲ9ကျောင်းရှိရပေါ့နော်ရှိရအဲ့ school တွေကမှာတခြားကလူမှုဝန်ထမ်းကဖွင့်ထားရဖွင့်ထားတဲ့လူမှုဝန်ထမ်းကျောင်းဒီလေ audition ကလေးသီးတာမဟုတ်ဘူးပေါ့မဟုတ်ဘူးဆိုတဲ့ကျန်တဲ့ special school 6ကျောင်းကလည်းအခကြေးငွေနဲ့ပေါ့နော်ဟိုဖြစ်တဲ့ဆိုရအတွက်ဒီကလေးတကယ်တက်တဲ့အချိန်မှာအရန်ဒုက္ခရောက်တယ်ပေါ့အဲ့တော့ကျွန်တော်အတင်းမှာလည်း9ရက်6လ2013ခုနှစ်မှာဒီကဲဆန္ဒတခုဖွင့်ထားပါတယ် free or charge ပါအဲ့ဒီကဲဆန္ဒကနေပဲကျွန်တော်ဒီမှာရှိတဲ့ audition ကလေးအတွက်ကိုကျွန်တော်တရားဆရာမနေနဲ့စပြီးပံ့ပိုးမှုလုပ်ပေးပါတယ်အဲ့တစ်ချက်ပေါ့နောက်တစ်ချက်ကနေမှာရှိတဲ့ကလေးအားလုံးတို့ကျွန်တော်အတင်းနဲ့ဆက်သွယ်ခဲ့လို့ရှိရင်ကျွန်တော်ကနေပြီးတေချာတူနဲ့နေရဆိုတော့တွားလာခက်တယ်ဆိုတော့ကျွန်တော်တေချာချိတ်ပါရဲ့ချိတ်ပြီးလို့ရှိရင်ဒီကလေးရင်နဲ့ချိတ်ပြီးတော့ရှိရဒီမှာရှိရသူ့ရေလာခိုင်းလိုက်ပြီးဒီမှာရှိရဆရာဝင်ပေါ့နော်ကျွန်တော်သက်ဆိုင်ရဆရာဝင်နဲ့ဒီ audition ဟုတ်မဟုတ်ကိုကျွန်တော်စမ်းတက်တယ်ပေါ့နံပါတ်ချက်တေချာ audition ဖြစ်ခဲ့ပြီဆိုခဲ့လို့ရှိရင်ကျွန်တော်ဒီကလေးကိုဟိုအိမ်မှာ training လုပ်ပေးဖို့လေ home program လေးကျွန်တော်ပေးပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီကလေးဒီဆေးကုလို့လည်းမရဘူးဆေးတောက်လို့လည်းမရဘူးကျွန်တော် audition ဒီယောဂါလည်းမဟုတ်ဘူးအဲ့အတွက်ကိုကျွန်တော်ဒီလက္ခဏာရှိရဒီကလေးရအတွက်ကိုလုပ်ပေးဖို့က training ပေးဖို့ပဲလိုရအဲ့အတွက်ကိုမိဘရတိဖို့လိုရတစ်ချက်နောက်မိဘရတိတယ်လို့လည်းဟိုဆောလင်ဆိုတာတိရအချိန်မှာအဲ့လို training တွေပေးလို့ရှိရင်ကလေးရငကူတာမန်ကလေးလိုပုံမှန်ပြန်ရနိုင်တယ်ပေါ့နော်နောက်သူတွေဒီအမြဲအမိခိုနဲ့နေနေရတဲ့အမိခိုဟိုကင်းပြီးတော့သူ့အတွေ့ရက်တည်နိုင်အောင်ကျွန်တော်အဲ့ယူရထားရပါဟုတ်ကဲ့ပါကျွန်တော်ကဟိုပြောချင်ပါကျွန်တော် audition ကလေးတွေဒီအမှန်တော့ပေါ့နော်စိတ်ပေါ်တက်သူကလေးလည်းမဟုတ်ပါဘူးသူရဲ့ဟိုဒီအခုဒီ audition ဆိုရဲ့အကြောင်းလည်းကဘာမှာလည်းရှာနေတော့မှရှိသေးပါအဲ့တော့ audition ကလေးတွေတွေ့လို့ရှိရင်နှွေးထွေးစွာဆက်ဆံပေးပါသူတွေဒီရိုက်တာအော်ရဆိုလို့ရှိရင်လုံးဝလက်မခံပါဘူးနှွေးနှွေးထွေးထွေးနဲ့အဲ့လိုပြောရဆိုလို့ရှိရင်သူကတအားဖြူစင်ပါတယ်သူရဲ့စိတ်ဓာတ်လေးနှလုံးသားအစားပါနော်အဲ့လိုဆိုရင်ဒီကလေးကအကုန်လုံးပြောလို့ဆိုလို့လည်းရပါတယ်။နောက်အားလုံးလည်းကျွန်တော်သိစေချင်တာပါဗျာ။ဒီ audition ကလေးတွေဒီကျွန်တော်စိတ်ပေါ်တက်သူကလေးမျိုးလည်းမဟုတ်တယ်လို့ပဲ။သူ့မှာအစွမ်းစားရရှိပါရဲ့။တကယ်တော့သူ့ကိုလူအပ်တဲ့နေရာမှာတေချာ training လုပ်ပေးလေ။သူ့ရဲ့အစွမ်းစားရဒီကျွန်တော်အခုမြန်မာနိုင်ငံမှာကဘာမှာရှိရဲ့သိပ္ပံပညာရှင်တွေအားလုံးတော်တော်များအကုန် audition တွေပါပဲ။ကျွန်တော်နောက်ကြောင်းစမ်းစစ်ကြည့်ရချင်မှာ။အဲ့တော့ဒီကလေးကဒီလိုလုပ်ပေးလို့ရှိရင်ကျွန်တော်မြန်မာနိုင်ငံအတွက်လည်းထူးချွန်တဲ့လူတွေပေါ်လာမှာပေါ့နော်။အားစားဆိုလည်းအားစားဘက်မှာပကြီဆိုလည်းပကြီဘက်မှာပဲ။အဲ့လိုပေါ်လာပါအဲ့ကြောင့်ဒီကလေးနဲ့ပတ်သက်ပြီးတော့အားလုံးကနော်မိဘပြည်သူအားလုံးကနေပြီးတော့ဒီကလေးတွေ့လို့ရှိရင်နားလေစာနာတက်ဖို့နဲ့ပေါ့နော်ဟိုဘာနွေးထွေးစာဆက်ဆံလို့ရှိရင်ကျွန်တော်တို့ကလေးဒီတကယ်တစ်ချိန်ကြားလို့ရှိရင်ဒီနိုင်ငံတော်အတွက်လည်းအုတ်ချက်တဲတဝက်နဲ့တန်ဖိုးရှိတဲ့ကလေးဖြစ်လာမှာလို့ပြောချင်ပါတယ်ဟုတ်ကဲ့ပါ2009ခုနှစ်မှာကျင်းပခဲ့တဲ့ကမ္ဘာကုလသမဂ္ဂအထွေထွေညီလာခံကြီးမှာဧပြီလ2ရက်နေ့ကိုကမ္ဘာအော်ဒီဆင်အမှတ်100နေအဖြစ်သတ်မှတ်ဖို့ကာတာနိုင်ငံမှအဆိုတင်သွင်းခဲ့ပြီးကမ္ဘာနိုင်ငံအသီးသီးကတညီတညွတ်ထင်ထောက်ခံခဲ့တာကြောင့်ဧပြီလ2ရက်နေ့ကိုကမ္ဘာအော်ဒီဆင်နေ့အဖြစ်သတ်မှတ်ခဲ့ကြပါတယ်။နှစ်စဉ်ဧပြီလ2ရက်နေ့ရောက်တိုင်းကမ္ဘာနိုင်ငံအသီးသီးမှအထိမ်းအမှတ်အခမ်းအနားတွေကိုကျင်းပပြုလုပ်ကြပါတယ်။ညီရပါမောင်ရဝဲအောင်ခုနှစ်နှစ်နှစ်တန်းကျော်တယ်။ဤသူဝင်တွေ့တယ်။ NEC ဒီချက်တော့ခင်ရည်တင်တယ်တချို့တင်ပါကြမမကလေးကိုမိခင်မြတ်တာအပြည့်အဝနဲ့ကူညီဆောက်ရှောက်ပါတယ်ပြီးတော့ကလေးရဲ့လိုအပ်ချက်မှန်သမျှကိုဖြည့်တက်နိုင်ဆုံးဖြည့်စီပေးပြီးတော့အလုပ်ပေးပါတယ်ဟော၅နှစ်မှ၆နှစ်မှတည်တာပါ
ဟိုတိတိကျင်းမှာတော့အရန်ဟိုဝမ်းထဲသွားနေခံစားရပါတယ်ဒါမဲ့နောက်ပိုင်းမှာတော့ဆရာမတွေနဲ့ဟိုတိုင်မင်းနဲ့ခါမှာတော့ကောင်းလာပါတယ်ကလေးရဲ့တိုးတက်မှုကတော့တစ်နှစ်တွင်းမှာတော့တော်တော်တိတာလာပါတယ်မိသားစုဝင်တွေကသူတို့ကတော့အရန်ဟိုဂယုဆိုင်ပြီးတော့စောင့်ရှောက်ပေးရပါတယ်အပြုတ်မူကသူတို့ကလူလူကြီးရဲ့ပြောစကားအမိတ်ကိုနားခံနားနဲပါတယ် အဲ့ဒါကြောင့်မလို့သူတို့ဖြည်းဖြည်းချင်းပဲချော့တခါချောက်တက်လေဒီလိုပဲပြုစုပြောထောင်ပေးရပါတယ်။ဟောကလေးတွေမွေးလာတဲ့ခါကျရင်စကားပြောနောက်ကြရဲဆိုရင်စပြီးတော့တတိထားရပါမယ်။တတိထားပြီးတော့ကလေးကိုမပြတ်ဂယုဆိုင်ပြီးတော့ဒီနားလေတဲ့ဆရာဆရာမတွေအထူးဟို special school ကဆရာဆရာမတွေပေါ့နော်ဆရာဝင်နေတဲ့တိုင်ပင်ပြီးတော့စောစောကုပေးနိုင်တော့ကလေးတွေပို့ပြီးတော့ကောင်းပါတယ်။ခန်းနာမှာကလေးငယ်များကမိမိတို့တဆန်းတလောက်ပြည့်တဲ့များကိုဖျော်ဖြေတင်ဆက်ခဲ့ကြပါတယ်။ ခလေးငယ်များရဲ့ဖြူစင်တဲ့စိတ်ဓာတ်တွေချစ်စပွဲကောင်းတဲ့အပြုအမူတွေမူယာတွေကိုလည်းတွေးမြင်ခံစားခဲ့ရပါတယ်။သူအကျင့်စရာကတော့သူတပြင်းတော့သူကကွန်မြူနီကေးရှင်းပေါ့နော်တကယ်လို့တယောက်ဆက်သွယ်တဲ့ နေရာမှာအားနေတယ်။နော်လူချင်းချင်းဆက်ဆံရေးမှာအားနေတယ်ပေါ့နော်။နော်ပေါင်းသင်းဆက်ဆံရေးမှာအားနေတယ်ဒါကသူတို့ရဲ့အဓိကလက္ခဏာပေါ့နော်။အဲဒီလက္ခဏာမှာဆိုလို့ရှိရင်သူတို့မှဆိုလို့ရှိရင်စကားပြောတာဆိုတာနောက်ကြတယ်လူချင်းချင်းပေါင်းသင်းဆက်ဆံတဲ့နေရာမှာသူတို့နှုတ်ဆက်တာတို့ပေါ့နော်။ဟိုနင်းဖြစ်တာတို့မိတ်ဆွေဖွဲ့တာတို့မှာအားနေတယ်သူတို့နောက်အဲ့ဒါမျိုးသူတို့ရဲ့အဓိကလက္ခဏာတ
ကောင်းတဲ့လွင်ပေါ့သူကတော့အော်ဒီဇင်ပေါ့နော်အော်ဒီဇင်ဆိုပေမဲ့သူကအပြင်းဆုံးအော်ဒီဇင်မဟုတ်ဘူးပျော်ဆုံးအော်ဒီဇင်သူ့ကိုဟိုစပြီးတော့တည်တဲ့အချိန်ပေါ့နော်တည်တဲ့အချိန်မှာအဲ့ချိန်ကတော့ဗမာနိုင်ငံမှာအော်ဒီဇင်နဲ့ပတ်သက်လို့လွကျင့်တင်ကြတဲ့ဟိုနီးစင်းကလည်းကောင်းကောင်းမဖွင့်ပြသေးဘူးပေါ့ပုံမှန်ကြောင်းမှာပဲသူထားတော့ပုံမှန်ကြောင်းမှာထားတဲ့အချိန်မှာတော့၃လတန်းလောက်လင်းဒီတော့အဆင်ပြေတာပေါ့သမီးဟိုသူကစာဖတ်တာတို့ဘာလို့ဘိုင်းဟိုအပျော်သားဆိုတော့စာတို့ဘာလို့ရေးတတ်တယ်ဒါပေမဲ့ဒီမိကလေးတွေတော့မမြန်ဘူးပေါ့ငငယ်တုန်းကတော့မသိမသိတာပေါ့နောက်သူတို့အချိန်မှာကျတော့ကျောင်းသားတွေကဟိုတက်တက်မတက်တက်အောင်ပေးရခဲ့တယ်ပေါ့အောင်ပေးခဲ့တယ်ဆိုတော့တနေ့တန်းတက်လာတာပေါ့အတန်းကြီးလာလေသူ့အတွက်ကခက်ခဲရှိတာတွေပေါ့ဟိုကျန်တာတော့သိပ်ပြဒနာမရှိဘူးကျောင်းမှာကျတော့နည်းနည်းလေးတက်ကြီးလာတယ်မှသူစာမလိုက်နိုင်တော့ဘူးပေါ့သမလိုက်နေတယ်ဆင်မတွေခိုင်းတာကိုလည်းမလုံနိုင်ဘူးပေါ့တော့သူတို့ရဲ့ပုံမှန်ဟောဥမာဆိုတော့ဆိုပါတော့ဆင်မတွေကြိုက်တာကိုသူလိုက်လုပ်တယ်ပေါ့ဥမာဆင်မဒီဆင်မငငယ်တော့ဆိုရင်သူဆင်မတွေနှိပ်ပေးတဲ့သားဆိုသူနှိပ်ပေးတာပေါ့လေနှိပ်ပေးမယ်နည်းနည်းလေးအသက်ကြီးလာတဲ့အချိန်ကျတော့သူစိတ်ထဲမှာစွဲနေတာဆင်မတွေကိုနှိပ်ပေးရင်ဆင်မသဘောကျတာပေါ့ဟောဒါစွဲနေတဲ့အချိန်မှာသူကသူ့စိတ်ဆိုးလို့ရှင်သူဟိုဆီမားတယောက်စိတ်ဆိုးပြီတင်သူကတော့နှိပ်တာပေးတာတော့ဘာလို့လှုပ်တော့လှုပ်တော့သူကတက73လေးနှစ်ဘာညာကြတော့တချို့ဆီမားလေးတွေကငယ်တာပေါ့ဒီငယ်တယ်ဆိုအပြူပေါ်လူပေါ်လေးဝင်လာတော့သူအဲ့လိုလှုပ်တာလေးတွေကဟိုဘက်ကအထင်လွဲစရာလေးဖြစ်လာတော့နောက်သူကသဘောကျရင်ចောင်းသားချင်းချင်းလဲမိတ်ဆက်တဲ့အနေနဲ့သူကတင်မရိုက်တာတို့ပခုံးရိုက်တာတို့ပေါ့အဲ့လိုမျိုးလှုပ်လိုက်တဲ့အချိန်မှာចောင်းသားမိွားတွေရောចောင်းသားတွေရောတချို့ဟို73လေးနှစ်ကြတော့ဟိုရှက်တက်လာယူပေါ့ရှက်တက်လာဆိုတော့အဲ့ဒါလေးတွေကအစာအစင်မပြေတော့ဘူးပေါ့နော်မပြေတော့အဲ့ဒါနဲ့ဆရာတို့ထုတ်ပြီးတော့ပဲဒီလိုဝင်ကြောင်းပေါ့နော်ဟိုတက်ငယ်တန်းကြောင်းပေါ့နော်အဲ့မှာပြောင်းထားပြီးတော့လေ့ကျင့်သင်ကြားပေးရတာပေါ့ကျွန်တော်ပထမဆုံးကတော့အရင်တော့3နှစ်လောက်မှတည်ကြတာပေါ့ဥရောတော့ဆိုမတည်ဘူး4နှစ်5နှစ်လောက်မှတည်ရအခုနောက်ပိုင်းကတော့အော်ဒီရှင်ဆိုတာဟိုပထမဆုံးစပြစ်တာတော့စကားပြောနှီးတာပေါ့စကားပြောနှီးတဲ့ကလေးတော့တုတ်ပြန်နှီးရှိရကအမေကိုခြူလို့အမေကမြူလို့မြူမှမသိတဲ့ကလေးပေါ့နော်နောက်တစ်ခုကတော့အယုတ်ကလေးတွေဆရာတို့အနီရောင်တို့ဘွားတို့ဘောဝင်လေးတွေကြောက်ချက်ကလေးတွေပေါ့နော်အဲ့ဒါလေးနဲ့ကလေးလေးကိုကစားကြည့်လို့ဒီကလေးလေးတွေကလိုက်မကြည့်ဘူးတုတ်ပြတ်မှုမရှိဘူးနော်စကားပြောရင်လည်း6လလောက်ဆိုပါပါမမခေါ်တတ်မှာပေါ့နော်အဲ့လိုတွေမခေါ်တတ်ဘူးအမေမြူလို့လည်းမြူမှမသိဘူးအမေရဲ့ဝင်းကိုလည်းမသိဘူးပေါ့နော်ဟို
မျက်နှာကိုမသိဘူးဆိုရင်အဲ့ရနေစပြီး audition ဖြစ်နိုင်ခြေရှိရဲဆိုတော့သိရမှာပေါ့နော်သိရင်တက်ကြွတဲ့လူနဲ့ပြပြီးအဓိကတော့စောစည်းစွာလေ့ကျင့်သင်ကြားပေးဖို့ပဲပေါ့စောစည်းစွာလေ့ကျင့်သင်ကြားရင်ရှက်စရာမလိုဘူးပေါ့နော်အမေရိုဆရာပေးခြင်းနဲ့မဲ့စရာရှက်စရာမလိုဘူးကြောက်စရာလိုလည်းမလိုဘူး audition ဆိုတာဟို 100% ပေါ့နော်ပျောက်ကွင်းအောင်မပြုတ်နိုင်ပါမပြုတ်နိုင်ပြီမဲ့စောစောကြီးစက်ပြီးရလေ့ကျင့်သင်ကြားရင်ပေါ့နော်ပို့ပြီးတော့ထိရောက်တဲ့အကျိုးကျေးဇူးကိုရတယ်။နောက်မိသူတို့အတွက်ကောမိသားစုအတွက်ကောဝန်တော့ဝန်မှုမဖြစ်ဘူးပေါ့။တားဆိုရင်အခုသူ့ရဲ့နေတူကကိစ္စပေါ့။နောက်ပြီးသွားတာမျက်နှာသက်တာဘာညာပေါ့။သူ့ဘက်သူလုံနိုင်တယ်။တမန်အင်းကိစ္စတွေကိုသူဝိုင်းလောက်ကူညီလို့ရတယ်။တကားပိတ်ဆိုတကားပိတ်ပေါ့နော်။နောက်ဈေးဝယ်ဆိုရင်မတော့ဝယ်ပေါ့။ဒါမျိုးလေးတွေအထိရတယ်ဆိုရင်ဟိုလူပိုကြီးဖြစ်မနေဘူးပေါ့။အခမ်းအနားမှာအော်ဒီစင်ကလေးငယ်များမိပါများအော်ဒီစင်အရေးကိုစိတ်ပါဝင်စားသူများအတင်းသူအတင်းသားများပါဝင်ကအထိမ့်မဲ့ဖြစ်စုပေါင်းလမ်းလျှောက်ခြင်းခန္ဓာတရက်ကိုလည်းထည့်သွင်းခြင်းပါခဲ့ပါတယ်အော်ဒီစင်ကလူမျိုးမရွေးကြားမမရွေးဘာသာမရွေးစိတ်ရဲချမ်းသာမရွေးဖြစ်ပွားနိုင်ပါတယ်စိတ်ယောဂတစ်မျိုးမဟုတ်တလို့ကိုယ်စိတ်ယောဂတစ်မျိုးလည်းမဟုတ်ပါဘူးရှင်ကဘာဝမှာအော်ဒီစင်ဖြစ်ပွားသူပေါင်း68တန်းနီးပါးရှိပြီးကလေးယောက်တရာမှာတဦးနှုံဖြစ်ပွားနေပါတယ်။အော်ဒီစင်ဆိုတာကတော့လူတဦးစမ်းဆောင်ရည်တစ်မျိုးနဲ့သက်ဆိုင်ပြီးဖွံ့ဖြိုးမှုများမနှီးမြခြင်း၊မတန်ဆွမ်းခြင်းတို့ကြောင့်ပေါင်းတဲ့ဆက်ဆံရေး၊တွေးခေါ်မျှော်မြင်ဖန်တီးနိုင်သောစွမ်းရည်များ၊ချွေရင်းအားနည်းခြင်းတို့ဖြင့်ဘဝတစ်လျှောက်လုံးသူတစ်ပါးအပေါ်အနည်းငယ်အများမြှိခိုးပြီးအသက်ရှင်နေထိုင်ရတဲ့အခြေအနေတစ်မျိုးဖြစ်ပါတယ်။အော်ဒီစင်မှာအပြင်းဆုံးအော်ဒီစင်အလက်စားအော်ဒီစင်နဲ့အပျော်ဆုံးအော်ဒီစင်လို့သုံးမျိုးခွဲပြပါတယ်အော်ဒီစင်လက္ခဏာတွေကိုတော့ကလေးသက်နှစ်ကျော်သုံးနှစ်အရွယ်မှသာတွေ့မြင်နိုင်ပေမဲ့ကလေးသက်ငယ်စဉ်လသားအရွယ်မှသတိထားကြည့်ပါကအစောစီးစွာသိရှိနိုင်ပါတယ်အော်ဒီစင်ကလုံးဝပျောက်ကင်းအောင်ကုသနိုင်တဲ့စေဝါနဲ့ကုထုံးတွေယနေ့ချိန်ထိမရှိသေးပဲစနစ်တကျလေ့ကျင့်သင်ကြားပေးပါကသိသာစွာတိုးတက်ကောင်းမွန်လာမှာဖြစ်ပါတယ်ရှင်မိဘပြည်သူများကိုယခုတင်ဆက်ပေးခဲ့တာကတော့ကပ္ပအော်ဒီစင်နဲ့အထိမ့်မဲ့အဖြစ်ကျင်းပခဲ့ရတွေကိုသိရှိနိုင်အောင်ယခုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့မိဘပြည်သူများကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။